အားလုံးပဲမင်္ဂလာပါဒီပိုင် foundation မျိုးစားဖြစ်တဲ့ press ပိုင် estimate နဲ့ bow ပိုင် estimate တို့ရဲ့သင်ခန်းစာတွေကိုသင်ပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ press ပိုင် estimate အကြောင်းကိုသင်ပေးမှာဖြစ်ပါတယ် press ပိုင် estimate တစ်ခုကိုစတွက်တော့မယ်ဆိုရင်အရင်ဦးဆုံး drawing ကိုစပြီးတော့လေ့လာရပါမယ်နော်ဒါဆိုရင်ဒီ pointing plan ပိုင်ရိုက်ထားတဲ့ plan နဲ့ဒါပိုင်ကတ်နဲ့ပိုင်ရိုက်တဲ့ plan ပုံဖြစ်ပါတယ်နောက်တစ်ခုကပိုင်နဲ့ပတ်သက်တဲ့ data အချက်လက်တွေရှိပါတယ်ပိုင်ရဲ့ size က8လက်မ precast ပိုင်ဖြစ်ပါတယ်ပိုင်ရဲ့ capacity ကတန်30ဖြစ်ပါတယ်ပိုင်ရဲ့ length ကပေ40ဖြစ်ပါတယ်ဒါကတော့ပိုင်ကတ်ရဲ့ section ပုံဖြစ်ပါတယ်နော်ပိုင်ကတ်ရဲ့ section ပုံဖြစ်ပါတယ်ဒီပိုင်ရဲ့ထိပ်ကလေးတွေကပိုင်ကတ်ထဲကိုဝင်နေတဲ့အခါမှာဒီကောင်လေးတွေကိုတော့ပိုင် hacking လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ press ပိုင်တစ်ခုကို estimate စတွက်မယ်ဆိုရင်ဒီစုစုပေါင်းဒီမှာဒီဒါအစာအုပ်တစ်ခုပဲဆိုတော့ဒီအစာအုပ်တစ်ခုမှာရိုက်မယ်ပိုင်အရေအတွက်ပိုင် quantity ပေါ့နော်ပိုင် point ဘယ်နှ point အရေအတွက်ကိုသိဖို့လိုတယ်စုစုပေါင်းရိုက်လိုက်မဲ့ပိုင် point တွေရဲ့ total length ပေါ့နော် total length ကိုသိဖို့လိုတယ်နောက်တစ်ခုကကြတော့စွာပြောတယ်ဒီပိုင်ကတ်ထဲကိုဝင်နေမဲ့ပိုင်ကတ်ကလေးတွေရဲ့ပိုင်ကတ်ထဲကိုဝင်နေမဲ့ပိုင်လေးတွေရဲ့ထိပ်တွေကလေးတွေကို hacking လုပ်ပေးရမှာဖြစ်ပါတယ်အဲ့ hacking လုပ်ပေးရမယ်ပိုင် point တွေရဲ့ပိုင် point ဘယ်နှ point လဲဆိုတာတွက်ချက်ပေးရမှာဖြစ်ပါတယ်ဒါဆိုရင် estimate လေးကိုစကြည့်လိုက်အောင်နော်အဲ့တော့ estimate ကိုစတွက်မယ်ဒါကတော့ဒီ detail measurement form ပုံစံပဲဖြစ်ပါတယ်เนาะ detail measurement form ပုံစံပဲဖြစ်ပါတယ်အဲ့မှာစုစုပေါင်းဒီ8လက်မ RC press ပိုင်ကိုပိုင်ရိုက်မဲ့လုပ်ငန်းရှိမယ်နောက်တစ်ခုကကြတော့ပိုင်ကတ်ထဲကိုဝင်နေမဲ့ပိုင်ထိပ်ကလေးတွေကို hacking လုပ်ရမယ့်လုပ်ငန်းရှိမယ်နောက်တစ်ခုကကြတော့ပိုင်တွေအကုန်လုံးရိုက်ပြီးသွားပြီဆိုရင်ဒီပိုင်တွေရဲ့ခံနိုင်ရည်အားပေါ့နော်ဒီပိုင်တွေကိုကိုရိုက်ထားတဲ့ပိုင်တွေကို load test ပြန်ပြီးစမ်းသပ်ပေးရမယ်လုပ်ငန်းရှိမယ်ဒါကတော့လိုအပ်တယ်ဆိုရင်ဒါပြန်စမ်းပေးရမှာပေါ့နော်တချို့အစာအုပ်ကြီးတွေမှာဆိုရင်ဒီဇိုင်နာကနေပြီးတော့သတ်မှတ်ထားတဲ့ပိုင် point တွေကိုဒီ load test စမ်းပေးရမယ်လုပ်ငန်းရှိမယ်โอเคဒါဆိုရင်နံပါတ်1ပိုင်ရိုက်တဲ့လုပ်ငန်းပေါ့ပိုင်ရိုက်တဲ့လုပ်ငန်းမှာဆိုရင် short drawing ကိုလေ့လာခဲ့တယ်ပိုင်ရဲ့ size က8လက်မပိုင် size ရှိမယ်ပိုင် point ပိုင်ရိုက်ပြရမယ် total length ကပိုင် point တစ်ခုကိုကြတော့ပေ40ရှိမယ်เนาะအဲ့တော့ကျန်တဲ့ total quantity total ပိုင်ရိုက်ရမယ်စုစုပေါင်း total running fee ကိုတွက်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီမှာ drawing လေးကိုတစ်ချက်ကြည့်အောင်ဒီ pointing plan drawing မှာဆိုရင်ဒီမှာဆိုရင် PC40 ကဒီ drawing ထဲမှာဆိုရင်ပိုင်ကတ်14ပေါ့နော်ပိုင်ကတ်14ကပိုင်ကတ်တစ်လုံးပါမယ်နောက် PC11 ကလည်းတစ်လုံးပဲပါတယ်နောက် PC17 ပိုင်ကတ်ကလည်းတစ်လုံးပါတယ်နောက်တစ်ခုကကြတော့ PC18A ပိုင်ကတ်တစ်လုံးပါမယ်နောက် PC16 တစ်လုံးပါမယ် PC18 ပိုင်ကတ်ကတစ်လုံးပါမယ်နောက် PC22 ပိုင်ကတ်ကတစ်လုံးပါမယ် PC21 ကလည်းတစ်လုံးပါမယ်နောက် PC10 ကကြတော့ဒီမှာတစ်လုံးအားကြောင့်မို့ PC10 ပိုင်ကတ်ကကြတော့နှလုံးပါမယ်အရေးအတွက်အနေနဲ့ PC12 ကကြတော့တစ်လုံးပါမယ်နောက် PC30 ကလည်းပိုင်ကတ်တစ်လုံးပါမယ်Pointing plan drawing မှာဆိုရင်ဒီ PC40 ဆိုတာကပိုင်ကတ်ရဲ့နာမည်လေးပါเนาะ PC40 ပိုင်ကတ်ကဒီ plan ပုံမှာတစ်လုံးပဲပါပါတယ်ဒီပိုင်ကတ်တစ်လုံးမှာဆိုရင်သူ့မှာပါတဲ့ပိုင် point လေးတွေကဒီမှာရေးလိုက်ပါเนาะနာမည်လေးတွေလည်းရေးထားပါတယ်1 2 3 4 5 6 9 8 9 10 11 12 13 14เนาะအဲဆိုရင်ပိုင် point က14 point ပါပါတယ်နောက်တစ်ခုက PC11 ပိုင်ကတ်နာမည် PC11 ကလည်းဒီ drawing မှာတစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင် point ကကြတော့17 point ပါပါတယ်နောက် PC17 ကလည်းဒီ pointing plan မှာပိုင်ကတ်တစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင် point ကကြတော့18 point ပါပါတယ်
နောက်တစ်ခုကကြတော့ PC 80A PC 80A ပိုင်ကက်ကလည်းတစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင် point လေးတွေကတော့စုစုပေါင်း18 point ပါပါတယ်နောက် PC 60 PC 60ကလည်းပိုင်ကက်တစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင် point လေးတွေကတော့16 point ပါပါတယ်နောက်တစ်ခုကကြတော့ PC 80 PC 80ကပိုင်ကက်တစ်လုံးပဲပါတယ်သူ့မှာပါတဲ့ပိုင် point လေးတွေကိုရေးကြည့်လိုက်ရင်ဒီမှာ18 point ပါပါတယ်နောက်တစ်ခုကကြတော့ PC 22 PC 22ပိုင်ကက်ကလည်းဒီ binding plan drawing မှာဆိုရင်တစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင် point လေးကိုရေးကြည့်မယ်ဆိုရင်22 22 point ပါပါတယ်နောက်တစ်ခုကကြတော့ PC 21 PC 21ကလည်းဒီ binding plan မှာပိုင်ကက်တစ်လုံးပဲပါပါတယ်ဒီပိုင်ကက်တစ်လုံးမှာပါတဲ့ပိုင် point လေးတွေကိုရေးလိုက်မယ်ဆိုရင်တော့စုစုပေါင်း21 point ပါပါတယ်နောက်တစ်ခုကကြတော့ PC 10 PC 10ပိုင်ကက်ကကြတော့ဒီမှာတစ်လုံးဒီဘက်မှာတစ်လုံးเนาะ PC 10ကကြတော့ပိုင်ကက်ကစုစုပေါင်းနှလုံးပါပါတယ်ဒီပိုင်ကက်မှာပါတဲ့ပိုင် point လေးတွေကတော့10 point ပါပါတယ်နောက်တစ်ခုကကြတော့ PC 12 PC 12ကကြတော့တစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင် point လေးတွေကတော့12 point ပါပါတယ်နောက်တစ်ခုကကြတော့ PC 13 PC 13ကလည်းတစ်လုံးပဲပါပါတယ်သူ့မှာပါတဲ့ပိုင်ရဲ့ point လေးတွေကကြတော့ရေးလိုက်မယ်ဆိုရင်ဒီမှာ73 point ပါပါတယ်เนาะဒီမှာကတော့ဒီမှာရှိရဲ့ပိုင်ကက်နဲ့ပိုင်ကက်မှာပါတဲ့ပိုင်တွေရဲ့ point လေးတွေကိုဒီဒီဇိုင်နာနာမည်ကိုတူအောင်ပေးထားတာပေါ့နော်တချို့ drawing တွေမှာပိုင်ကက်နာမည်ကPC1 ဖြစ်ရင်လည်းဖြစ်မယ် PC1 ကရေးကြည့်လိုက်ရင်သူ့ရဲ့ပိုင်က3လုံးလည်းဖြစ်ရင်ဖြစ်မယ်ဥမာ5လုံးလည်းဖြစ်ရင်ဖြစ်မယ်ဒါကတော့ drawing ပေါ်မူတည်ပြီးတော့drawing ပေါ်မူတည်ပြီးတော့ပြောင်းလဲမှုတွေရှိနိုင်ပါတယ်เนาะဒီပုံမှာကြတော့ပိုင်ကက်နာမည်နဲ့ဒီပိုင်ကက်ထဲမှာပါတဲ့ပိုင် point လေးတွေကအတူတူပဲပေါ့နော်ဒါဆိုရင်တော့မှတ်ရတာပို့ပြီးတော့လွယ်ကူပါတယ်တချို့ drawing တွေမှာတော့တူချင်မှလည်းတူနိုင်တယ်ပေါ့နော်ပိုင်ကက်နာမည်ကPC1 ဖြစ်ရင်ဖြစ်မယ် PC1 မှာ14လုံးဖြစ်ရင်လည်းဖြစ်မယ်ဒါက PC2 ဖြစ်မယ်ပေါ့နော် PC2 မှာဆိုရင်17လုံးပါရင်လည်းပါเนาะသဘောတရားကတော့အတူတူပါပဲเนาะဒီ drawing မှာပါတဲ့ပိုင်ကက်တွေရဲ့နာမည်ပေါ့နော်ပိုင်ကက် PC1 ဆိုရင် PC1 ဘယ်နှလုံးပါလဲ quantity ကိုအရင်ကောက်မယ်ပြီးရင် PC1 မှာဆိုရင်ပိုင် point ဘယ်နှလုံးပါလဲ quantity ကိုကောက်မယ်เนาะဒါဆိုရင်တော့ဒီစုစုပေါင်းရိုက်ရမယ်ပိုင်ရဲ့ total length ကိုဒီ drawing ကနေပြီးတော့တစ်ချက်ယူနိုင်မှာဖြစ်ပါတယ်ဒါဆိုရင် Piney work ကိုတွက်ကြည့်လိုက်မယ် Piney work ကို estimate စတွက်မယ်ဆိုရင်ဒီမှာဆိုရင်ရှင်းအောင်လို့မလို့ပိုင်ကက်ကလေးတွေရဲ့သူ့နာမည်နဲ့သူပိုင်ကက်နာမည်နဲ့ပိုင်ကက်တစ်ခုမှရှိရဲ့ပိုင် point အရေးအတွက်နဲ့ပိုင် point အရေးအတွက်နဲ့ရှင်းအောင်ရေးထားပါမယ်เนาะအဲ့တော့ PC10 က drawing မှာကြည့်လိုက်မယ် PC10 ကဒီမှာတစ်လုံးဒီမှာတစ်လုံး PC10 ကစုစုပေါင်း2လုံးရှိပါတယ်ပိုင်ကက်တစ်ခုမှဆိုရင်10လုံးပိုင် point က10 point ပါပါတယ်ပိုင်ရဲ့လမ်းကကြတော့ P40 ရှိပါတယ် PC11 ဆိုရင် PC11 ကတစ်လုံးရှိပါတယ်စုစုပေါင်းပိုင်ကက်တစ်လုံးရှိရဲ့ PC11 မှာဆိုရင်ပိုင် point စုစုပေါင်းက17 point ပါပါတယ်ပိုင်ရဲ့လမ်းကကြတော့ P40 ဖြစ်ပါတယ် PC12 ကတစ်လုံးရှိပါတယ်နောက် PC ပိုင်ကက်တစ်ခုမှဆိုရင်ပိုင် point က12 point ပါပါတယ်ပိုင်ကက်ရဲ့လမ်းကကြတော့ P40 ဖြစ်ပါတယ် PC30 ကလည်းတစ်လုံးပဲရှိပါတယ်နောက်ပိုင်စုစုပေါင်းက73 point ပါပါတယ်သူ့ရဲ့လမ်းကတော့ P40 မပြောင်းပါဘူးเนาะPC40 လည်းတစ်လုံးပဲရှိရဲ့သူ့ရဲ့ပိုင် point က14 point ပါတယ်နောက်ဒီတိုင်းပဲ PC60 PC70 PC80 เนาะ PC18 ဆိုရင်လည်းတစ်လုံးစီရှိရဲ့သူ့မှာနောက်မှာပါတဲ့ပိုင်ရဲ့ quantity တွေကိုပိုင် point တွေရဲ့ quantity တွေကိုရေးလိုက်မယ်เนาะPC21 ဆိုရင်လည်း PC21 ကဒီမှာတစ်လုံးပဲပါပါတယ်တစ်လုံးပိုင်ကက်သူတစ်လုံးမှာပါတဲ့ပိုင် point အရေအတွက်က21 point ရှိပါတယ်နောက်ပိုင်ရဲ့လမ်းက P40 ပါเนาะနောက်တစ်ခုကကြတော့ PC22 ကလည်းတစ်လုံးပဲပါပါတယ်နောက်တစ်ခုကသူ့မှာပါတဲ့ပိုင် point က22 point ပါနောက်ပိုင်ရဲ့လမ်းက P40 ပါပိုင်ကက် drawing ရနေပြီးတော့ပိုင်ကက်အမျိုးအစားတွေရပြီ
နောက်တစ်ခုကကြတော့ဒီ drawing မှာရှိနေတဲ့ပိုင်ကတ်တွေရဲ့ quantity ပေါ့ဒီပိုင်ကတ်တွေရဲ့ quantity လည်းရပြီနောက်တစ်ခုကကြတော့ဒီပိုင်ကတ်တွေတစ်လုံးမှာရှိနေတဲ့ပိုင် point ပေါ့ပိုင် point တွေရဲ့ quantity လည်းရတယ်နော်နောက်တစ်ခုကကြတော့ပိုင်ရဲ့လန့်ကသူ့ရဲ့ drawing မှာပေးထားပြီးသားပိုင်ရဲ့လန့်ကပေ40ဆိုတာရမယ်အဲ့ဒါဆိုရင်သူ့ရဲ့ပိုင်ကတ် quantity ရဲ့ပိုင်ကတ်တစ်ခုမှာပါတယ်ပိုင် point ရဲ့ quantity ရဲ့နောက်တစ်ခုကကြတော့ပိုင်ရဲ့လန့်ရဲ့မြောက်လိုက်မယ်ဆိုရင်စုစုပေါင်းပိုင်လန့်ကိုရရှိမှာဖြစ်ပါတယ်နော်အဲ့တိုင်းပဲတခြားပိုင်ကတ်တွေမှာလည်းတခြားပိုင်ကတ်တွေမှာရှိနေတဲ့ quantity တခြားပိုင်ကတ်တွေမှာရှိနေတဲ့ပိုင်ကတ်ရဲ့ quantity ရဲ့နောက်တစ်ခုကကြတော့အဲ့ပိုင်ကတ်တွေမှာရှိနေတဲ့သူ့ရဲ့ပိုင် point ရဲ့နောက်တစ်ခုကကြတော့ပိုင်ရဲ့လန့်ဖြစ်တဲ့ပေ40ရဲ့ဒါရင်းနဲ့ပြောင်းလိုက်မယ်ဆိုရင်စုစုပေါင်းပိုင်ကတ်ရဲ့စုစုပေါင်းဒီဘေးဒီတစ်ခုလုံးမှာရိုက်ရမယ်ပိုင်ရဲ့လန့်ကိုရရှိမှာဖြစ်ပါတယ်နော်ဒါဆိုရင်အခု9280 running fee 9280 running fee ဆိုတာကစုစုပေါင်းရိုက်ရမယ်ပိုင်ရိုက်ရမယ်ပိုင်ရဲ့ total လမ်းထွက်လာတာဖြစ်ပါတယ်နော်ပိုင်ရိုက်ရမယ်စုစုပေါင်းလမ်းကိုတော့တည်တယ်ပိုင်ကဘယ်နှလုံးလဲပိုင်ရဲ့ quantity ပေါ့နော်ပိုင်ရဲ့ quantity ကိုရှာခြင်းလဲဆိုရင်ဒီရှစ်လက်မ press ပိုင်တစ်ခုရဲ့ပိုင်တစ်ချောင်းရဲ့လမ်းကပေ20ရှိပါတယ်အဲအကြောင်းမို့ဒီပိုင်ရိုက်ရမယ်လမ်းပေါ့ပိုင်ရိုက်ရမယ်လမ်းကိုတီးပြီးတော့ပိုင်တစ်ချောင်းမှာရှိရဲ့ပေရှင်နဲ့ဆောင်းလိုက်မယ်ဆိုရင်364ဆိုတာထွက်လာပါတယ်ဒီ364လုံးပေါ့နော်364လုံးဆိုတာကဘာလဲဆိုတော့ဒီရှစ်လက်မpress ပိုင်ရဲ့ quantity ပဲဖြစ်ပါတယ်အဲဆိုတော့ဒီပိုင်ဒီဆိုတာပြောရဲသူ့ရဲ့ drawing ရဒီအစာအုပ်ရဲ့ drawing ပေါ့နော်ဒီအစာအုပ်ရဲ့ drawing မှာဆိုရင်အစာအုပ်ရဲ့ drawing ပေါ်မှာမူတည်ပြီးတော့ဒီအစာအုပ်ရဲ့ drawing ပေါ်မှာမူတည်ပြီးတော့စုစုပေါင်းဒီဘေဒီမှာရိုက်ရမယ်ပိုင်စုစုပေါင်းရဲ့လန့် total လန့်ရမယ်နောက်ပြီးတော့ပုံမဲ့ပိုင်စုစုပေါင်းရဲ့ quantity ရရှိမှာဖြစ်ပါတယ်